အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ Go Story World ချန်နီကနေပြီးတော့ကြိုးစွန်လိုက်ပါတယ်ပရိသတ်များရှင်ဒီကနေ့မှာထုံးလင်းတင်ဆက်ပေးချင်တာကတော့စာရေးသူတရိษတ်ကရေးသားထားတဲ့လက်ပြဝိညာဉ်အကျဉ်းသားဆိုတဲ့စိတ်ဝင်စားဖွယ်အပိုင်းသုံးကိုဆက်လက်ထုံးလင်းတင်ဆက်ပေးမှာဖြစ်ပါတယ်ရှင်ဒီတော့ကျမတို့ရဲ့ဇာတ်လမ်းကိုစလိုက်တော့မယ်ကျမတော့ခိုင်ပါရှင်တတမေးရဒီနေသားလည်းဖြစ်တယ်ဒီနေတဝိုက်တည်းလည်းရောက်ဖို့သွားဖို့တော့မရအောင်မယ်ဒီနေထဲမှာအင်္ဂုလိမာလာတိုက်ဆိုတာကြားဘူးလားရှန်ကာကစေးတံကိုဖွာရင်းနဲ့အတန်ကြာအောင်စမ်းစားနေပြီးတော့မှယရနာတိုက်လာဘာလားတော့မသိပါဘူး။ရာဇဝင်ထဲမှာပါတဲ့လူဆိုးကြီးအင်္ဂုလိမာလာနေသွားဖို့တဲ့နေရာတွေကတော့အဲ့ဒီနေရာမှာရှိရလို့ပြောတန်ကြဘူးလေ။အေးလေဒီလောက်သိရရင်တော့တော်ပါပြီ။အဲဒီနောက်သူတို့အဖွဲ့9ယောက်ရှိရမှာရှန်ကာတယောက်ပါတိုးလာတဲ့အတွက်ရှင်းအောင်ဖြစ်ပြီးကပလီဝက်ကနေပြီးတော့မြောက်ဆူဆူကိုခရီးထွက်ခဲ့ကြတယ်။အမှန်တော့ကပလာဝက်နေမိတ်တွင်းကိုကြော်လာတာမှစပြီးလူနေအိမ်ကျေးမရှိတော့ဘဲနဲ့တောတောင်တွေကိုသာတွေ့ရလေတော့တယ်။မြောက်ဖက်မှာတောင်ထိပ်ကိုဝင်မမြင်ရအောင်လို့မြို့နှင်းတွေဝေဆိုင်နေတဲ့ဟိမဝင်နာတောင်တန်းကြီးတွေကိုလှမ်းပြီးတော့မြင်နေရတယ်။ကမ္ဘာအမြင့်ဆုံးတောင်တန်းကြီးတွေမှာပါဝင်တဲ့ဟိမဝင်နာတောင်တန်းကြီးတွေမှာအရှိန်အနောက်တွေ့တန်းကတမျောတခေါ်မြင်တွေ့ရကြတာဖြစ်ပေတယ်။တတော်ကြီးတွေတွေ့မှတော့၎င်းနှင်းတွေဖုံးနေတဲ့တောင်များပေါ်မှာတော့၎င်းရပ်ပေါင်းတော်ကြောင်လို့သူတို့တွေဖြတ်ကျော်ပြီးတော့သွားရတယ်။တခါတော့ကဒီတောင်ပေါ်မှာဖုံကြီးတွေအစည်းအဝေးလုပ်ကြတယ်။သူတို့တောင်ထိပ်ပေါ်မှာရှိနေတော့တော်မီတွေလောင်တာကြီးကျယ်ပဲလေ။ရပောင်းတော်ကြောင်လောင်တာတော်မီလောင်ပြီးမှဒီတောင်ကိုဖျားဝတ်ပြုတဲ့တောင်လုံးသတ်မှတ်ခဲ့ကြတာနောက်ပြီးတော့ဒီတောင်ကိုဘာသာရေးအတွက်သတ်မှတ်ထားတဲ့နေရာတစ်ခုတော့မဟုတ်ဘူးကဘာပေါ်မှာရှိတဲ့စိတ်ပညာရှင်တွေရဲ့ဗဟိုချက်ချာဖြစ်နေလဲသတ်မှတ်ထားသေးရဲ့လေဥအောင်ခိုင်တို့အဖွဲ့ကလမ်းမြောကြည့်လိုက်တော့နေရဲနေတဲ့တောင်ထိပ်ဖျားကမိုးရံတိမ်တိုက်တွေကြောင့်ထုံးဝင်ပြီးတော့ပျောက်ကွယ်သွားလိမ့်တယ်အဲဒီဘက်ကိုရောက်တဲ့အခါတောင်ချိန်မှာနေထိုင်တဲ့ရွာတရွာမှာလားနကောင်များဝေရတဲ့အတွက်ပစ္စည်းတွေတရင်အဆင်ပြေသွားတယ်သူတို့တွေတောက်တန်လန်းတရံရောက်တဲ့အခါတောင်တန်းကြီးတစ်ခုပေါ်မှာဆန်းလာတဲ့စာတို့ကြီးတစ်ယောက်နဲ့တွေ့ရတယ်။လမ်းမှာလူတစ်ယောက်သွားတိုင်အောင်သာရှိတဲ့အတွက်သူတို့ကရက်ပြီးလမ်းဖယ်ပေးလိုက်တယ်။စာတို့ကြီးမှာနှင်းတွေဖုံးနေတဲ့တောင်တန်းတွေပေါ်မှာအေးများတဲ့အချိန်ပင်ဖြစ်တော့လေခါမှနိုင်ငံပိုင်းလေးတစ်ခုသာဝတ်ထားပြီးအဝတ်ဟူ၍ဘာတစ်ခုမှမပါဘူး။ဒို့တော့လေအေးများတဲ့ဓာတ်ကိုသတိပြုမိရမှရှိပြီးဖြည်းဖြည်းသက်သာဆန်းလာတယ်။ဦးအောင်ခိုင်တို့ကလမ်းမလွတ်တဲ့အတွက်ဆက်မသွားခြင်းဖြစ်လိမ့်မယ်လို့ထင်ပြီးတော့ထပ်မံပြီးလမ်းဖယ်ပေးလိုက်တယ်။ဒါပေမဲ့လေစာတူကြီးကရှေ့ဆက်မသွားပဲရံမြဲရံနေတာထိုအခါဦးအောင်ခိုင်ကရှေ့တက်သွားပြီးဘာလို့ချင်းတလေအဲလိုအမှုညာနဲ့မေးတဲ့အခါမှာစာတူကြီးကတချမ်းမော်ကြီးတယ်ထိုအခါမှာစာတူကြီးရဲ့မျက်လုံးတွေထဲမှာအရွယ်နဲ့မမြအောင်ဆူးရှတောက်ပြောင်တာကိုသတိပြုမိလိုက်တယ်ကျွန်တော်ဆန်းလာတာတင့်စီဟာဘာမှလိုချင်လို့လာတာမဟုတ်ပါဘူးပေးချင်လို့လာခဲ့တာအများအံ့ဩလောက်အောင်လို့မြမဘာသာစကားနဲ့ပြန်ပြောလိုက်တယ်ဟမ်စာတူကြီးကမြမစကားပြောတတ်တယ်ဟုတ်လားဘာသာစကားဆိုတာဝေါ်ဟာရာတစ်ခုပါပဲဒီထက်ဘာမှမထူဆန်းဘူးအဓိကကတော့သူပြောတာကိုသိပြီးကိုပြောတာသူနားလည်ဖို့ပဲလေဟုတ်ပါတယ်ချုပ်ကိုပေးဖို့လာတယ်ဆိုတော့ဘာပေးမှလဲတခြားတော့မဟုတ်ပါဘူးတဲ့အနာခံနဲ့ပတ်သက်ပြီးနည်းနည်းလောက်ကြိုပြီးတော့ပြောစရာရှိလို့လာခဲ့တာအဲလိုဆိုကအနီးမှာရှိတဲ့တစ်ပင်ကြီးတစ်ပင်ရဲ့အောက်မှာဝင်ထိုင်လိုက်တဲ့အတွက်ဦးအောင်ခိုင်တို့ကလည်းအနားယူကြတဲ့သဘောနဲ့၎င်းနဲ့မလန်မကန်မှဝိုင်းပြီးတော့ထိုင်လိုက်တယ်ထိုအခါဦးအောင်ခိုင်ကသူ့မှာပါလာတဲ့အစားအသောက်တချို့ကိုထုတ်ပြီးစာရူးကြီးကိုပေးတဲ့အခါမယူတော့ဘူးထိုအခါရှန်ကာကအနားဟုတ်ကပ်ပြောတယ်ဆရာသူတို့ကတက်တက်လှုပ်ပဲစားတာအသားပိုင်လုံးဝမစားဘူးအဲ့ဒါကြောင့်ဦးအောင်ခိုင်က၎င်းယူလာခဲ့တဲ့ဘစ်ကွမုံနဲ့ပေါင်မုံချောက်တချို့ကိုပေးတဲ့အခါမှယူလေတယ်ဒါပေမဲ့မစားသေးပဲဘေးနားမှာရှိတဲ့တရွတ်တရွတ်ပေါ်မှာတင်ထားတယ်စာရူးကြီးကကျုပ်ရဲ့အနာဂတ်အကြောင်းကိုပြောမယ်ဆိုတော့မှန်မှန်မှန်မှုဆိုတာဘယ်လိုပြောနိုင်မလဲတဲ့ရဲ့အတိတ်အကြောင်းကိုမှတ်အောင်ပြောနိုင်ရင်အနာဂတ်အကြောင်းတွေရောလက်ခံပေးနိုင်မလားဘယ်လိုဆိုရင်တော့လက်ခံပါရယ်အရင်နောက်စာရူးကြီးဟာတင်မလင်ခွေထိုင်ဒူးပေါ်မှာလက်နှစ်ဖက်ကိုတင်မျက်စိကိုမှိန်လိုက်တယ်စာရူးကြီးရဲ့ကိုယ်ပေါ်မှာအဝတ်ပပါတဲ့အတွက်၎င်းရဲ့အရင်ဘက်မှာနှိမ့်ချမြင့်ကျင်တဲ့အသက်ရှူရမှတဖြည်းဖြည်းနှင်းလာပြီးခဏကြာတဲ့အခါရပ်တန့်သွားလေတယ်ဦးအောင်ခိုင်တို့ဂယုဆိုင်ကြည့်နေတဲ့အခါစာရူးကြီးရဲ့အရင်ဘက်တစ်ခုလုံးငြိမ်သက်လျက်ရှိနေတဲ့အတွက်အသက်မှရှိသေးရလားလို့ထင်မိတယ်အတန်ကြာတဲ့အခါမှာ၎င်းစီကနေစကားသံထွက်လာတယ်။တင်ဟာငယ်ရွယ်စဉ်ဘဝတစ်လျှောက်လုံးစစ်တိုက်ခြင်းကိုလုပ်ခဲ့တယ်။အဲရီယာနာပြီးမှအမျိုးသမီးတစ်ယောက်နဲ့အကြောင်းပါပြီးသမီးတစ်ယောက်ရခဲ့တယ်။ယခုတဲ့အမျိုးသမီးကလူလောကမှာမရှိတော့ဘူး။သူဟာသူ့ရဲ့နေရာဟောင်းကိုပြန်သွားခဲ့တာပဲဖြစ်တယ်။သူ့ရဲ့ဝိညာဉ်ဟာအရင်နေရာဟောင်းကိုပြန်ရောက်သွားခဲ့ပြီ။တင်မီယုံကြည်လင်ကျွန်ုပ်အနေနဲ့၎င်းဝိညာဉ်ကိုခေါ်ပြ၍ရတော့လေ။တေဆုံးပြီးသူတစ်ယောက်ရဲ့လွတ်လပ်တဲ့ဝိညာဉ်ကိုအနောက်ရှက်ပေးရင်မတင်လျော်လာပြီဆက်ပြောပါအောင်စာရူကြီးတို့တော်လေအတင်းဒီတင်းရဲ့ဇနီးရဲ့ဝိညာဉ်နဲ့ပြန်တွေ့ရပဲလိမ့်မည်
တကယ်လို့ပြန်တွေ့ရင်တင်ဇနီးရဲ့ဝိညာဉ်ကိုမှတ်မိနိုင်မှာမလားကျုံမရှမ်းလို့မေးပါစေတေသူရဲ့ဝိညာဉ်ကိုအခုလိုပြန်တွေ့ခွင့်ရရှိပါသလားလူတယောက်ရဲ့ခန္ဓာကိုယ်ဟာသေဆုံးခြင်းကဖြတ်စည်းလို့ပျက်စီးသွားပေမဲ့သူ့ရဲ့ဝိညာဉ်ကတော့နောက်တနေရာမှာမပြောင်းမချင်းရှိနေတာပဲလေမြင်ခွင့်ရှိရင်တော့မြင်ရတယ်မြင်ခွင့်မရှိရင်တော့မမြင်ရဘူးအခုဆိုရင်တင့်ရဲ့ဇနီးဝိညာဉ်ဟာဘဝဟောင်းကခန္ဓာကိုယ်တစ်ခုတည်းကိုပြောင်းရောက်နေပြီသင်စီကိုလာတဲ့ခါမှာတော့တံမှန်လူတယောက်အနေနဲ့တော့မြင်ရမှာမဟုတ်ဘူးထားပါတော့လေကျွန်တော်ဆက်ပြောပါဦးတင့်ရဲ့အိမ်မှာထိုးစမ်းတဲ့ကြောက်ပြားတစ်ချက်ရှိတယ်အဲ့ဒီကြောက်ပြားရဲ့အတွင်းမှာနေရာတစ်ခုရဲ့အရေးတွေထင်နေတယ်မဟုတ်လားဟုတ်ပါတယ်အဲ့ဒီပုံရိပ်တွေထဲမှာရတနာပစ္စည်းတွေရှိတဲ့မီးတောင်ကြီးတစ်လုံးရှိတယ်။အဲ့ဒါကိုရှာဖွေဖို့အတွက်တင်တို့အခုလိုခရီးထွက်လာခဲ့တာမဟုတ်လား။ဟုတ်ပါတယ်။အဲ့ဒီနေရာဘယ်လိုခေါ်သလဲ။ကျုပ်တို့ရည်ရွယ်ချက်ပြည့်အောင်လို့အဲ့ဒီနေရာကိုရောက်အောင်တွားရအောင်မလားဆာရိုကြီး။အဲ့ဒီနေရာကတာမန်လူတွေရောက်ဖို့ရန်ခက်ခဲလာတဲ့နေရာတစ်ခု။အဲ့ဒီနေရာကိုဝိညာဉ်လောင်အင်းလို့ကျုပ်တို့ကနာမည်ပေးထားတာ။ဘာကြောင့်လဲဆိုတော့အဲ့ဒီနေရာကသူနဲ့အဆက်ရှိတဲ့ဝိညာဉ်တွေကိုတူလောင်ထားတဲ့နေရာဖြစ်နေလို့ပဲ။အဲ့ဒီနေရာကိုတင်းတို့ရောက်သွားကြပါလိမ့်မယ်။ဒါပေမဲ့အဲ့ဒီမှာတော့လွန်စွာကြောက်မက်ဖွယ်ကောင်းတဲ့အန်ဒီယာတွေနဲ့တွေ့ရလိမ့်မယ်။ဒါပေမဲ့တင်းလိုချင်တာတွေရပါလိမ့်မယ်။တင်းသိချင်တာတွေကဒါတွေပဲမဟုတ်လား။အဲ့လိုပြောကစာရိုးကြီးကမျက်လုံးပြန်ဖွင့်ပြီးနေရာမှထားရလိုက်တဲ့အခါဦးအောင်ခိုင်ကတိတ်ရွက်ပေါ်မှာခြားထားတဲ့မုံတွေကိုယူစာရိုးကြီးကိုကမ်းပီးရင်နဲ့ကျုပ်တို့တွေကိုဘေးအန္တရာယ်ကကင်းလွတ်အောင်လို့ဆူတောင်းပေးပါစာရိုးကြီး။ဝတ်ကျွေးရှိရင်တော့ပေးစားမှာပဲ။ခံစရာရှိရင်လည်းခံရမှာပဲလူဆိုတာကိုယ့်ကျမကိုကိုယ်စိတ်ကြိုက်ဖန်တီးပိုင်ကမရှိကြဘူးတဘာဝအတိုင်းဖြစ်ချင်းပြက်ချင်းဆိုတာရှိနေမှာပဲစာရိုးကြီးရဲ့နာမည်ကဘာတူလဲကုမာရာလို့အမည်ရှိတယ်ဒါပေမဲ့တန်တရာခေးတဲ့တူလို့သာမှတ်ထားပါကျုံနဲ့နောက်တစ်ချိန်တွေ့နိုင်ခွင့်ရောရှိသေးသလားစာရိုးကြီးတင့်ကောင်အန်ဒီရဲ့တခုကကဲကျင်ပေးဖို့ဝတ်ကျွေးတခုကျုပ်ပေါ်မှာရှိသေးတယ်တင့်ဒုက္ခရောက်နေတဲ့ချိန်မှာတော့ကျုံနဲ့နောက်တစ်ချိန်ပြန်တွေ့ဖို့ရှိပါသေးတယ်အဲ့လိုပြောကား၎င်းရဲ့နှုတ်မှဂါတာအမန်တန်လိုစာရီကိုတဖွာဖွာရွတ်ဆိုရင်သူတို့အနည်းအနေတရွေ့ရွေ့ထွက်ခွာသွားလိမ့်တော့တယ်။နောက်တစ်ပတ်ခန့်ခရီးဆက်ကြတဲ့အခါ၎င်းတို့အဖွဲ့ဟာဟိမဝင်နာတောင်တန်းတွေကိုကြော်ခဲ့ပြီးမြောက်ဘက်ကိုဆင်းတဲ့တောင်ကျောတစ်ခုစီကိုရောက်သွားကြလိမ့်တယ်။အဲ့ဒီနေရာကနေမြောက်ဘက်ကိုမျှော်ကြည့်ရင်တိဘက်တောင်တန်းကြီးတွေကိုခရီးရီလှမ်းပြီးတော့မြင်ရတယ်။ဟိမဝင်နာတောင်ကြီးတွေမှာအရှင်းနဲ့အနောက်တွဲတန်းလျက်ရှိရာအရှေ့ဘက်မှာဗြဟ္မာပုတ္တရာမြစ်မြောက်ဖက်မှမြန်မာနိုင်ငံမြောက်ပြားဒေသထိပ်ဆင်းသွားကအနောက်ဖက်မှပြင်စပတိုင်းအတွင်းသို့ဝင်ရောက်သွားလေတယ်။တတောင်းကြီးတွေရဲ့အလေလောင်းမှာတတောင်းတွေကိုကြောကအဖို့တိုးထွက်နေတဲ့မိဒါဟောင်းကြီးတခုနဲ့ထိတ်ဝပိုင်းကိုမြူတိန်တွေချားထဲမှာခရီးရီလှမ်းပြီးတော့မြင်ရတယ်။အကကျွန်တော်တို့ကြောက်ပြားပကြေကားချက်ထဲမှာပေါ်နေတဲ့နေရာဟာဟိုမှာလမ်းမြင်နေရတဲ့နေရာပဲလေမဟုတ်ဘူးလား။တတောင်းကြီးကလည်းကြောက်ပြားထဲမှာပေါ်နေတဲ့အတိုင်းပဲနောက်ပြီးတော့မိဒါဟောင်းကြီးကလည်းဓာတ်ပုံရိုက်ပြထားသလိုတထရရဲပဲနော်။ကျွန်တော်တို့စိတ်ကိုရီယာအခုတော့တကယ့်အကောင့်ထဲပေါ်လာခဲ့ပြီဗျာ။အဲလိုနီမောင်ကဝမ်းသာအာရပြောလေတယ်။အရာဝိညာဉ်တွေမကောင်းဆိုးရည်ပြောတဲ့မရဏတောင်ကြားလွင်ပြင်းနေရပါပဲ။ဆရာကြီးတို့သွားချင်တဲ့နေရာကလေအခုလမ်းမြင်နေရတဲ့နေရာပါပဲ။ကျွန်တော်တာဝန်ရဆရာကြီးတို့ဒီနေရာရောက်ပို့ပြရမှာမဟုတ်လား။အခုရောက်ပြီဆိုတော့ကျွန်တော်ဒီရာပဲလှည့်ပြန်တော့မယ်။ဒုလာခဲ့ကြတော့အဖော်ရည်များချင်းနဲ့လာခဲ့ကြတာဆိုတော့ကိစ္စမရှိဘူး။အခုပြန်မာတော့မင်းတယောက်တည်းဆိုတော့ပြန်လို့ဖြစ်ပါမလားရှန်ကာရဲ့။မဖြစ်လဲပြန်ရမှာပဲအဲ့ဒီနေရာတော့ကျွန်တော်မလိုက်ဝင်ဘူးဘာကြောင့်လဲခွေလမ်းမတော်ကစာရူးကြီးပြောထားတာကိုအလုံးကြားကြတယ်မဟုတ်လားဒီနေရာမှာအန်ဒီရီအများကြီးတွေ့မယ်ဆိုတာလေသူတို့ပြောရင်အကုန်မှန်နေမင်းကလေကွာဒါရီစိတ်ထဲမှာထားနေပါနဲ့ကိုယ့်ရဲ့ကံညာဝရိယကြောင့်ဖြစ်မယ်ဆိုတဲ့ကိစ္စတိုင်းလေဖြစ်ချင်မှဖြစ်တာမျိုးပါငါတော့မင်းကိုတယောက်တည်းပြန်သွားမှာစိတ်မချဘူးဒုံးနဲ့တူလိုက်ခဲ့မယ်ဆိုရင်နောက်ထပ်လမ်းပြကြေးဖြင့်ငွေတွေလည်းထပ်ပေးဦးမယ်လေတကယ်လို့အန်ဒီရီနဲ့တွေ့ရင်လေတို့ကမင်းအတွက်ကာကွယ်ပေးမှာပါ။အဲလိုဦးအောင်ခိုင်ကဖြောင်းပြပြောဆိုတော့မှရှန်ကာကနောက်ကျောင်းပြန်လဲမဲ့အစီအစဉ်ကိုဖျက်ပြီးသူတို့အဖွဲ့နဲ့ဆက်လိုက်ရန်သဘောတူလေတယ်။မုတ်ဆိုးကြီးစမုံထံကတော့ဆီအောင်ကျုပ်တခုလောက်တော့ကြိုပြောထားပါစေ။ဘာများလဲဗျ။ကျုပ်ကဒီနေရာထိတာမရောက်ခဲ့ဘူးလား။ဟိမဝင်နာရဲ့အရှိတ်အတကြောလောက်ထိတော့ရောက်ခဲ့ဘူးလေ။အန်ဒီရဲ့မျိုးစုံရှိတဲ့နေရာတွေပါပဲ။ဆီအောင်လက်ဆောင်ပေးခဲ့တဲ့တစ်ခွာလိပ်ပြာနဲ့ကြီးဟာကျုပ်ဒီတောင်ကျောတွေဘက်ကိုရောက်တော့ရလာခဲ့တာလေ။ကျောက်သားဘူတာကတော့ဒီတော်ထဲမှာအဲလိုတက်ခွာမျိုးတွေအများကြီးရှိတယ်တဲ့။ဒီလောက်တောနယ်ထဲမှာဆိုတော့လေရှေ့ချင်ရှိမှာပေါ့ဗျ။မဟုတ်ဘူးဆရာရဲ့။ကျုပ်လဲဆရာကတော့ဆုံးသွားပြီးတော့မှဒေချောင်းတွေကိုနည်းနည်းပါးပါးသိရတာ။ဘာလဲဗျ။တက်ခွာပန်းနဲ့တပွဲမှာဝိညာဉ်တကောင်စီပူကက်လေးရှိတဲ့။ကျုပ်တို့တောလိုက်နေတဲ့မုတ်ဆိုးတွေရဲ့အယူအဆနဲ့ပြောရမယ်ဆိုရင်ဒီတက်ခွာမျိုးတွေဟာ
လူကိုခိုက်တတ်တယ်လေ။အရာတွေကတိုက်ဆိုင်မှုတွေဖြစ်မှာပါပဲဗျာ။တိတ်လဲဆွမ်းလန်းထောင်းနေပါနဲ့။တက်ခွမျိုးတွေအထူးဆန်းတွေ့တော့လေ။ချုပ်သမီးအတွက်တက်ခွမျိုးတွေများများယူသွားလို့ရတာပေါ့မကောင်းဘူးလား။အဲလိုဦးအောင်ခိုင်ကအာလုံးစိတ်ပေါ့ပါမှုဖြစ်စီရန်ခက်ပေါ့ပေါ့ဝင်ပြောလိုက်တယ်။အရင်နောက်သူတို့ရှစ်ယောက်ဟာမရဏတောင်ကြားလွင်ပြင်ရှိတဲ့တောထဲအတွင်းကိုဝင်ခဲ့တယ်။အဲဒီတက်တော်တွေအတွင်းမှာရှိတဲ့တက်ပင်တွေမှာတမန်မြေပြတ်လွင်ပြင်တွေမှာပေါရောက်တဲ့တက်ပင်အမျိုးအစားတွေပြင်တခြားမြန်မာတက်တော်တွေနဲ့တခြားနေရာဒေသတွေမှာမတွေ့မမြင်ဘူးတဲ့တက်ပင်အမျိုးအစားများစွာကိုတွေ့ရတယ်။အရာထထုံးဆန်းတဲ့အချက်မှာအနီရောင်သွေးကွက်ကြီးတွေကဲ့သို့တက်ခပွေးကွက်ကြီးတွေကိုနေရာတိုင်းမှာတွေ့ရသလိုတချို့တက်ပင်ကြီးတွေပေါ်မှာတွဲလောင်းကျနေတဲ့နွယ်ကြိုးကြီးတွေမှာလူရဲ့လက်ညှိုးနဲ့တူတဲ့အရာဝတ္ထုတွေကိုမြင်ရတယ်။အမှန်တော့အဲ့ဒီအရာဝတ္ထုတွေမှာနွယ်ပင်ကြီးတွေကနေထူးထူးဆန်းဆန်းတည်နေတဲ့နွယ်သီးများပင်ဖြစ်ပေတယ်။တချို့နွယ်သီးများမှာအမြင့်မှရှိနေကြပြီးတချို့ကတော့မြေပြင်ကိုရောက်တဲ့အထိတွဲလောင်းကျနေတဲ့အတွက်စမုံထံကနွယ်သီးတစ်စီးကိုခူးလိုက်တယ်။အားလုံးအံ့ဩသွားကြတယ်။ဘာလို့လဲဆိုတော့စမုံထံခူးပြန်လိုက်တဲ့နေရာမှာလူသွေးနဲ့တူတဲ့အစိမ်းတွေထွက်လာတဲ့အတွက်ကြောင့်သာဖြစ်ပေတယ်။အတော့ထူးဆန်းတာပဲဗျ။ရှန်ကာပြောသလိုဒီတော်ကြီးဟာမိစ္ဆာတော်ကြီးများဖြစ်နေရောသလား။ကြောက်စရာကောင်းလိုက်တာဗျာ။အဲရီတော်တတော်လုံးမှရှိတဲ့နွယ်ပင်အားလုံးမှလူလက်ညိုနဲ့တူတဲ့အသည်တွေနေရာအနှံ့တီးနေတာကိုတွေ့မြင်ရတယ်။သူတို့ဖျားနောက်ထပ်အနောက်ရှက်တစုံတရာမတွေ့ရသေးတဲ့အတွက်လှမ်းမြင်နေရတဲ့မိသားအောင်ကြီးရှိရာကိုရှောက်ခဲ့ကြရာအဲရီနီယာတဝိုက်ကိုရောက်တဲ့အခါဇမုံထံယူလာပြီးတော့ဦးအောင်ခိုင်ကိုပေးတဲ့တစ်ခွလိပ်ပြာမျိုးတွေကိုတစ်ပင်တွေအပေါ်မှာနေရာအနှံ့တွေ့မြင်ရတယ်။ဒါပေမဲ့တစ်ခွပန်းပင်တွေမှာပွင့်တဲ့ပန်းတိုင်းအနှံ့ရောင်တော့မဟုတ်ပေအဖြူနီအဝါအပြာခရံအစာရှိတဲ့အပွင့်မျိုးစုံပွင့်ပြရာတော်တော်လုံးတက်ခွဥယျာဉ်ကြီးကဲ့သို့ဖြစ်နေတာ။အဲဒီလိုနဲ့တညာအိမ်နှညာအိမ်ခရီးဆန်းကြတဲ့အခါသတို့ဖွဲ့ဟာမိတော်အောင်ကြီးရဲ့အောက်ခြေတဝိုက်ကိုရောက်သွားတယ်။အဲဒီနေရာကနေလှမ်းကြည့်မယ်ဆိုရင်တောင်ကပြန်ကြီးတစ်ခုမှရေဒဂုံကြီးတစ်ခုစေးကြနေပုံမှာကြောက်ပြားချက်ထဲမှာတွေ့ရတဲ့ရှုခင်းအတိုင်းပဲ။အရာထက်ထူးဆန်းတာကတော့အဲဒီမိတော်အောင်ကြီးရဲ့အနီးတဝိုက်မှာရှိတဲ့တောထဲမှာတက်ခွပန်းများစွာရှိနေသေးတယ်လို့ပွင့်သမျှပန်းတွေမှာတခြားရောင်မပွင့်ပဲအနက်ရောင်တွေသာပွင့်ကြခြင်းဖြစ်ပေတယ်။ဦးအောင်ခိုင်တို့ဟာမိတော်ဟောင်းကြီးရဲ့အောက်ခြေတနေရာမှာတညာစခန်းချကြတယ်။နောက်တစ်နေ့မှာတော့မိတော်ဟောင်းကြီးရဲ့ထိဝါကိုတက်အောက်ကိုဆင်းကြကြရန်တိုင်းမင်းနေ။အဖွဲမှာပါလာတဲ့ဦးအောင်ခိုင်စမုံထံတို့ပြင်လူငယ်လူရွယ်တွေဖြစ်ကြတဲ့ဆိုင်းခွန်သာဆိုင်းလွမ်းသာငမင်းအောင်စောထီးနဲ့ရှန်ကာတို့ပင်မြေတီအန်ဒီရဲ့အခက်ခဲမှမတွေ့ရဘဲရောက်ချင်တဲ့နေရာကိုရောက်လာခဲ့ကြတဲ့အတွက်စိတ်လက်ပေါ်ပါစွာရှိကြတယ်။အကြံငယ်မောင်းလာတဲ့အခါတောင်ကျေးတနေရာမှာရှိတဲ့ဂူကျေးတကူရဲ့အပေါဝနာကိုဝင်ပြီးတော့စခန်းချကြလေတော့တယ်။မိဘုံတော့ဂူပဝနာမှာပဲဖို့ထားတယ်။သူတို့ရောက်တဲ့နေရာမှာတဖြည်းဖြည်းမောင်စာပြိုးလာတဲ့ချိန်မှာပဲမင်းကံမျိုးလေးမှာမနတ်မိုးသားအလင်းရောက်တဲ့ချိန်ဖြစ်လာပြီ။မြာတီတာဟာမနတ်စောစောအိမ်ဟာမှာနိုးတာနဲ့ဖယားကံကိုဝင်နေ့စဉ်ပြုလုပ်နေကြဖြစ်တဲ့စီမီးရေချံအစရှိရာတွေကိုကတ်လူပူဇော်ပြီးဖယားရှိခိုးကမြစ်တာဘူအများတန်းပေးဝေခြင်းတွေပြုလုပ်တယ်။ပြရနဲ့ဝတရားပြတ်စာကြည်ကန်းတဲ့အတွင်းကိုဝင်ကြောက်ပြားချက်ကြီးပေါ်မှာဖုံထားတဲ့အဝိစာကိုဖယ်ပြီးတော့ရေကိုးရေငွေတွေကိုအဝိစာနဲ့ဖယ်ရှားတုပ်တယ်နေ။ပကြီကားကြီးအတွင်းမှာတော့ထုံးစံတိုင်းဒီမှာမိုးလင်းစားပြုပြီးဖြစ်တဲ့အတွက်အဲ့ဒီနေရာမှာအမောင်ရိပ်တွေဖုံလန်းစွာပြူလာပြီ။ဒုတော်များတီတာဟာတန်ရှင်ရေပြုလုပ်နေစဉ်ကြောက်ပြားကြီးအတွင်းမှာထင်နေတဲ့အရေးတွေစီမှထိုးကြတဲ့အရာတစ်ခုကိုတတိပြုမိသွားတယ်။အဲ့ဒီအရာတခြားမဟုတ်ဘူး။မီးတောင်အောင်ကြီးတောင်ကြီးတနေရာမှာရှိတဲ့ဂူပောင်းဝါတခုမှာမီးအောင်ကဲတို့အရာတခုကိုမှိန်ပြပြမြင်လိုက်ရတဲ့အတွက်ကြောင့်သာဖြစ်တယ်။အရင်အဲ့ဒီနေရာမှာမီးအောင်နဲ့တူတဲ့အရာဟု၍ဘာတခုမှမရှိဘဲအခုခါကျမှထူထူဆန်းဆန်းအဲ့ဒီမီးအောင်ကိုတွေ့ရခြင်းဖြစ်ပေတယ်။သူမတရီထားမိဒီမှာသူမအဲ့ရဝန်ခံနေချိန်မှာအဲ့ဒီပကြီကားကိုလိုင်းဟောက်ကြည့်ရှုတဲ့အခါအဲ့ဒီမီးအောင်ကိုမတွေ့ရဘဲအဲ့ဒီချိန်ကပကြီကားထဲမှာအလင်းရောင်တွေရှိနေတဲ့အတွက်ကြောင့်လည်းဖြစ်နိုင်တယ်။မိမိတို့စီမှာမနက်ပိုင်းချိန်ရောက်လာတဲ့အတွက်အလင်းရောင်တွေပုံမှုအားကောင်းလာတာနဲ့မျှပကြေကားထဲမှာအမောင်ရိပ်တွေကပို၍ပို၍များလာလျာအဲရီမီယန်ကိုကောင်းစွာမြင်ရလေတော့တယ်။ဒါကြောင့်မြတီရာဟာအဖိုးပြည့်သူအိတ်ခန်းကိုသွားအချိုးချောင်းကိုပြောပြီးတော့ခေါ်ခဲ့တယ်။အခုအခါအပြင်မှာအလင်းရောင်ကောင်းစွာရနေပြီဖြစ်တဲ့အတွက်ပကြေကားထဲမှာအရာဝတ္ထုတွေကိုကောင်းစွာမြင်ရတယ်။အဖိုးဒီနေရာကိုကြည့်စမ်းပါအဖိုးရဲ့ခါတိုင်းဒီမီးတောင်ကြီးရဲ့တောင်ကြီးမှာဒီလိုအောင်မျိုးမတွေ့ရအောင်မဟုတ်လား။အခုဒီမှာမိအောင်နဲ့တွေ့နေရတာမထူးဆန်းဘူးလားယင်ကြည့်ရတာကတော့ဟိုနေရာမှာမှောင်သွားပြီဆိုတော့မိဖို့ထားတဲ့လက္ခဏာပဲထူးဆန်းတာတော့အတော့ထူးဆန်းနေအဖိုးဘလို့ထင်တယ်လဲယင်အဖိုးထင်တာကတော့အဲ့ဒီနေရာတွေမှာလူရောက်သွားတဲ့လက္ခဏာမျိုးပဲငါမြည်ရဲ့ဟင်ဒါလို့ဆိုရင်ဖေဖေတို့ကအဲ့ဒီနေရာရောက်သွားကြပြီပေါ့အဲ့လိုဖြစ်နိုင်မလားယင်အဖိုးဖြစ်နိုင်စရာအများကြီးရှိပါတယ်ဘာကြောင့်လဲဆိုတော့
ဒီလိုနေရာမျိုးတွေဆိုတာတကူတကသွားမှရောက်နိုင်တဲ့နေရာတွေဖြစ်တော့တော်ယုံလူကတော့အကြောင်းမရှိဘဲနဲ့မသွားကြဘူးလေ။တမီးဖေတို့အဲ့ဒီကိုရောက်ကြပြီးတော့စခန်းချနေကြတာဖြစ်ရမယ်။အဲ့လိုမှတ်ချက်ချကပကြီကားကြောက်ပြားကြီးကိုရေငွေ့တွေတန်ရှင်းအောင်ပြုတ်လုပြီးတဲ့နောက်ဂရီဘာအဝိဆာကြီးနဲ့ပြန်ပြီးတော့အုပ်ထားလိုက်လေတော့တယ်။ဦးအောင်ခိုင်တို့အဖွဲ့မှဂူတွဲမှာအနောက်ရှက်ကင်းစွာနဲ့နှွေးထွေးကောင်းမွန်စွာအိတ်ဆက်ကြတဲ့အတွက်နောက်တစ်နေ့မနက်လေးနဲ့ခါအိုင်းအင်ပြေဖြိုးစွာနဲ့နိုလာတယ်။အိယာမထလင်ထားခြင်းသမုံထံကကျုပ်ရဲ့စိတ်ထဲမှာညာတော့ကကျုပ်တို့ကိုတရားဟောကထိုင်ကြည့်နေလို့ခံစားရတယ်။ခမရဘလို့ထူးခြားတယ်လေဦးအောင်ခိုင်။ဟုတ်တယ်။ကျုံနဲ့တလို့ပဲခံစားရတယ်။ကျုပ်တို့ကိုတရားဟောကစောင့်ကြည့်နေလို့ခံစားရတယ်ဗျာ။ကျွန်တော်ထင်ပြောရင်တော့ညာတော့ကကျွန်တော်တို့ရှိတဲ့ကူညတိညာတော့မြေဖို့ကြည့်နေကြတာဖြစ်လိမ့်မယ်။သူတို့နှစ်ယောက်ရဲ့အာယုံတွေကလည်းကျွန်တော်တို့ရှိတဲ့နေရာရောက်နေကြတာဖြစ်နေတာပဲ။ဘာကြောင့်လဲဆိုတော့သူတို့စီကအာယုံစိတ်တွေဟာပကြီကားအနေတစင်ဒီနေရာရောက်လာတာဖြစ်နိုင်နေအန်ကဲဒါဖြင့်ကျုပ်တို့ဒီနေရာနေတခုခုလောက်ပြရင်ဥပမာအလံထောင်ပြတာမျိုးဒါမှမဟုတ်အချက်ပြတာမျိုးတခုခုလောက်ပြရင်သူတို့စီကမြင်နိုင်မှမလားအရာအလုံးတော့မြင်နိုင်မယ်မထင်ဘူးစိတ်အာယုံချင်းဆက်သွယ်တိုက်ဆိုင်တဲ့အခါလောက်မှသာတဘာဝနဲ့ဆန်လင်းတဲ့အဖြစ်ပြတွေလောက်သာမြင်ရမှာတဘာဝနဲ့သက်ဆိုင်တာတွေဆိုတာဘလို့ဟာမျိုးတွေလဲနေမှာတဘာဝနဲ့သက်ဆိုင်နေဆိုတာရေမြေလေမီတစ်ပင်ပန်းမွင့်စတဲ့တင်ကြတာတွေဥပမာတပင်တွေဆိုရင်အသက်ရှိတဲ့အရာဝတ္ထုတွေဖြစ်လို့ထိုးကြတဲ့အာယုံခံစားမှုတွေရှိတဲ့အန်ကယ်ဥမာမိုးရွာမှောင်ကြိုတိတာမျိုးရေကြီးမှောင်ကြိုတိတာမျိုးတွေရှိရလေအဲဒီနောက်မှာတော့သူတို့ဖွဲ့ရမနက်စာကိုစားတော့ကြပြီးမိတောင်ဟောင်းကြီးထိဝါကိုတက်ခဲ့တယ်မိတောင်ဟောင်းကြီးမှာရှင်းနေပေါင်းများစွာတွေကမိတောင်ပောက်ခွဲကဲဟန်ရှိပြီးချော်တုံးချော်ခဲတွေမှာပတ်ဝန်းကျင်အနံ့ပြားမှာကြောက်တုံးကြောက်သားတွေအတွင်ပြောင်းလဲလျက်ရှိတယ်တချို့ကြောက်တုံးတွေဆိုရင်ဈေးနီအောင်ရွှေအောင်တွေတောက်ပါလျက်ရှိတယ်သူတို့ဟာတောင်ကြီးတထောင်လိုကြီးမားလာတဲ့မီးတောင်ကြီးထိပ်ပွားကိုရောက်ရန်ခက်ခက်ခဲခဲတက်ကြရတယ်။သူတို့တွေစူးစမ်းလာတဲ့ရည်ရွယ်ချက်မှာအဲ့ဒီမီးတောင်ကြီးအတွင်းကိုဝင်ကြည့်ရန်ဖြစ်တယ်။မီးတောင်ထိပ်ပွားမှာအတော်တန်ကျယ်ဝန်းပြီးအပေါ်ပိုင်းမှာငွေရောင်ရွှေရောင်ကဲ့သို့အယောင်တလဲလဲထုံနေတဲ့ချော်ရည်ချော်ခဲတွေကိုတွေ့ရတယ်။သူတို့တောင်ထိပ်ကိုရောက်သွားတဲ့အချိန်မှာနေအောင်ကြီးဟာမီးတောင်ထိပ်ပွားကိုကြားရောက်နေပြီဖြစ်တဲ့အတွက်မီးတောင်ထိပ်ပွားမှာအတွင်းပိုင်းကိုကောင်းစွာလှမ်းပြီးတော့မြင်နိုင်တယ်နေအောင်ကြီးနဲ့ထိတွေ့မှုကြောင့်အတွင်းပိုင်းမှာကြောက်သားကြောက်တုတွေစီကနေအလင်းရောင်ပြန်တွေတလန်းလန်းထွက်နေတာအပေါ်ထိဝါပိုင်းရောက်တဲ့အခါတွင်းနဲ့ကြီးရဲ့အောက်ခြေပိုင်းစီကနေရေစည်းတံတွေကိုခတ်တိုက်တိုက်ကြားနေရတယ်။သို့တော့မြုံနေကဲတို့အရာတွေဝေဆိုင်နေတဲ့အတွက်ကြောင့်အောက်ခြေကိုတော့ကောင်းစွာမမြင်ရပေ။သို့တော့လေသူတို့ရဲ့ဤရွယ်ချက်မှာမီးတောင်ကြီးအောက်ခြေကိုစင်းရံဖြစ်တဲ့အတွက်နီမောင်နဲ့ဦးအောင်ခိုင်တို့နှစ်ယောက်အရင်စင်းရံပြင်ကြတယ်။သူတို့နှစ်ယောက်ဟာအောက်ကိုမစင်းမီလိုအပ်တဲ့ပြင်ဆင်မှုတွေကိုပြုလုပ်ပြီးကျိုးတချောင်းကိုအတုံးပြုကအောက်ကိုဆင်းကြလေတော့တယ်။ဥစွာနေမောင်ကအရင်ဆင်းသွားတယ်။နိုင်ဝဲလောက်ကြာသေးသေး၎င်းကင်တွေဆင်းသွားတဲ့ကျိုးမှလှုပ်နေပြီးအတန်ကြာတဲ့ခါငြိမ့်သွားတယ်။မြေတိလှောင်ရှားမှုမှမတွေ့ရတော့ဘူး။ဥအောင်ကင်တွင်းအောက်ကိုငုံကြည့်တော့လေဝေဆိုင်နေတဲ့မြူနေရည်တို့ဒါမြင်ရပြီးအောက်ခြေကိုမမြင်ရပြီး။အတန်ပြုကြည့်ပြန်တော့လေပဲ့တန်တန်တွေဒါပြန်လာပြီးတခြားတုံးပြန်တန်ကဘာမှမကြားဘူး။ဥအောင်ကင်အနေငယ်စိတ်ပူသွားတာပေါ့။မိမိတာဝန်ယူခေါ်လာသူတယောက်တစုံတစ်ခုအန်ဒီရ်နဲ့ကြုံသွားမှအောင်စိုးရင်ပူပန်သွားတယ်။အတန်ကြာအောင်စောင့်ကြည့်နေတော့လေစိုးစားကငြိမ်မြဲငြိမ်နေတဲ့အတွက်သူ့ဆင်းလိုက်သွားရင်ဆုံးဖြတ်လိုက်တယ်။ကျောင်းကိုဆင်းလိုက်သွားလိုက်မယ်။ကျန်တဲ့သူတွေကပေါ်ပါပဲစောင့်နေကြ။ကျုပ်တို့အားကစိုးစားလုံလိုက်တာနဲ့အပေါ်ဆွဲတင်ကြပါ။အဲလိုမှကြာကလိုအပ်တဲ့ပြည့်စည်တွေကိုယူဆောင်ပြီးမိတော်ကြီးအတွင်ပိုင်းကိုဆင်းလိုက်သွားလေတယ်။ဇိုးကိုအားပြုထားသည့်ဆိုတော့လေကြောက်တုံးကြောက်ခဲရီမှာအဖို့ထစ်တွေထွက်နေပြီးလေကားတဲ့သဖွဲဖြစ်နေတဲ့အတွက်ဆင်းရသည်မှမခက်ခဲလာပြီ။အပေါ်မှာဖြာဆင်းကြနေတဲ့အလင်းရောင်တွေကြောင့်ဂူတွင်ပိုင်းကိုကောင်းစွာမြင်ရတယ်။သို့တော်လည်းအလဲလောင်းရောက်တဲ့အခါမီးကုန်းငွေတွေကဲ့သို့အဖြူရောင်မီးကုန်းငွေတွေဝေဆိုင်နေတဲ့အတွက်ဘာမှတော့မမြင်ရပေ။ဦးအောင်ခိုင်စိတ်ထဲမှာတော့မြုံငွေတွေလားမီးကုန်းငွေတွေလားမသေးမကွဲဖြစ်နေရင်းနဲ့ခေါင်းထဲမှာအနေငယ်လေးလံထိုင်ပိုင်းလာသလိုခံစားရတယ်။အဲ့ဒီအငွေတွေကိုရှုံမိတဲ့အခါမူးဝေလာသလိုဖြစ်လာပြီးခဏကြာတဲ့အခါအာရင်တွေကုန်ခန်းလာသလိုဖြစ်ပြီးတော့ကြိုးစားကိုကင်ထားတဲ့လက်တွေမမြဲတော့ပေအောက်ကိုပြုတ်ကျသွားလိမ့်တော့တယ်။တောကမှာသူ့ရင်ထဲမှာအေးကနေဖြစ်သွားတယ်။အောက်ဖက်ကလည်းမမြင်ရတဲ့အတွက်ဘယ်ပြည့်ဘယ်မြတ်နဲ့တလဲဆိုတာလည်းမခံမနိုင်ပြီ။တကယ်လို့အတော်မြင့်နေရနေအောက်ကိုကြာသွားပြီးအောက်မှာကြောက်စွန်းကြောက်တုံးတွေအပေါ်ကြာပါကအသက်ရှင်နိုင်တော့မှမဟုတ်ပြီ။မိမိရှိမှဆင်းသွားတဲ့နေမောင်လေးအဲလိုကဲ့သို့အဖြစ်မျိုးနဲ့ကြုံတွေ့ရလိမ့်မယ်လို့အလောတစီတွေးလိုက်မိတယ်။တူထင်တယ်လို့တော့မဖြစ်ခဲ့ပါဘူး။ခဏကြာတော့သူ့ရဲ့ခန္ဓာကိုယ်ကြီးမှာရေအိုင်လားဆန်းချောင်းလားမသိရတဲ့ရေတဲကိုဘွမ်းကနေပြုတ်ကျသွားတယ်။အရိခါကြမှာပို့ပြီးတော့အလံတကြားဖြစ်သွားတယ်။ဘာလို့လဲဆိုတော့ထိလိုက်တဲ့ရေမှာရေခဲရေတများအေးလာတဲ့အတွက်တကူလုံးထုံကျန်သွားတဲ့အတွက်ကြောင့်သာဖြစ်တယ်။ရေအိုင်မှာအတော်နဲ့ဟန်ရှိတဲ့ရေခဲရေတများအေးလာတဲ့ရေအောက်ကိုတကူလုံးနှိမ့်ထွားတဲ့အခါတ
ဒီတစ်ချိန်မှာတော့မိမိအသက်မသေးနိုင်သေးဘူးလို့လည်းတွေးလိုက်တယ်။ရေမှာငြိမ်နေတဲ့ရေမဟုတ်တဲ့အတွက်သူဟာရေစင်းနဲ့တူမြောက်ပါသွားတယ်။အဲဒါကြောင့်အာတင်ပြီးရုပ်ကံလှူရှာလိုက်တဲ့အခါရေပေါ်ကိုပြန်ပေါ်လာတယ်။အဲဒီခါကျမှအသက်ကိုဝါအောင်ပြန်ရှူလိုက်တယ်။ရေအောက်ကိုကြားတဲ့ချိန်မြောက်ပါသွားတဲ့ချိန်ရေစင်းနဲ့မြောက်ပါသွားတဲ့ချိန်တွေကြောင့်သူဟာကိုယ့်ရဲ့မြေသေးနေရာကိုရောက်ရှိသွားမလဲဆိုတာမသိနိုင်လောက်အောင်ဖြစ်သွားတယ်။ဒါပေမဲ့လည်းကန်ဆာကိုရောက်ရင်အရေးကြီးတဲ့အတွက်စတင်ကူးခတ်ရတယ်။ဝစ်ဆန်ထားတဲ့အင်ဂျင်ပေါင်းမီထူထူတွေကြောင့်ရေကူးရတာအခက်အခဲဖြစ်ရုံမကအဝတ်စားတွေကိုရေဆိုးသွားတဲ့အတွက်လှုပ်ရှားမှမတော်လှန်တော့ဘူး။သို့တော်လည်းရေထဲမှာကြာရှည်နေရင်မတင့်တော်တဲ့အတွက်ကန်ဆာကိုအမြန်ရောက်ရန်ကူးရတယ်။သူရောက်နေတဲ့နေရာမှာစမ်းကြောင်တစ်ခုကဲသို့ရေစည်းတန်လာတဲ့ညီအောင်ရေစည်းကြောင်တစ်ခုတွင်မှဖြစ်လေတယ်။အတန်ငယ်ကျဲပြီးရေစုဟာလည်းနဲ့တဲ့ရေစည်းရှင်ကလည်းမြန်နေတဲ့အတွက်ကန်ဆာကိုအလွယ်တကူမရောက်နိုင်ဘူး။စိတ်ထဲမှာတော့တူကြခဲ့တဲ့တွင်ပါဝတဲတဲ့နဲ့အတော်ဝေးတဲ့နေရာကိုရောက်ခဲ့ပြီလို့ခံမှန်းမိလိုက်တယ်။အတော်ကြောင့်အားဆိုင်ကူရပြီးခြေကုံလက်ပန်းကြကန်ဒီအချိန်လောက်ရောက်ခါမှာမြေကြီးနဲ့ခြေထောက်နဲ့ထိတ်သွားတဲ့ရေစီအားကိုတွန်းလှန်ပြီးခက်ခက်ခဲခဲတက်တော့မှကန်ဆက်ကိုရောက်သွားတော့သူဟာကမ်းမုတ်ကိုရောက်တဲ့အခါကန်ဆက်မှာရှိတဲ့ကြောက်သားပြင်ပေါ်မှာအတန်ကြောင်အောင်ပလက်လန်ပြီးလဲနေကအမော်ဖြစ်ရတယ်။ပလက်အနေထားမှာအပေါ်မော့ကြည့်တော့မိကုံငွေတွေကဲ့သို့အဖြူရောင်အခုံငွေတွေအုံစားနေတဲ့အတွက်ဘာမှတဲကွက်ကွက်မမြင်ရပေ။ပတ်ဝန်းကျင်တစ်ခုလုံးမှာတိတ်ဆိတ်ငြိမ်းတမ်းလျက်ရှိပြီးရေစည်းတံတို့သာကြားနေရတယ်။အတန်ကြောင်အမောပြေလိုက်တဲ့အခါကျမှအမောပြေသွားတဲ့အတွက်နေရာမှထားတယ်။မိမိအနေနဲ့တွင်းဝအပေါ်ဘက်မှာကြံ့ရင်ခဲ့တဲ့သူတွေနဲ့အဆက်အသွယ်ပြန်ရဖို့မလွယ်ကူကြောင်းလဲတွေးမိတယ်။ရေစည်းကြောင်တိုင်းအထက်ကိုပြန်တက်သွားရင်တော့မိမိကြားခဲ့တဲ့တွင်းပေါက်နေရာကိုပြောင်းနိုင်တယ်လို့တွေးမိတယ်။ဒါပေမဲ့အရေးချက်ကလည်းမသေးကြလားပေ။တွင်ပါဝရအောင်လို့ဘလောက်ကြအောင်ပြန်ရှာအောင်လည်းမသိရတော့ရေစေးချောင်းကလေနေရာဘယ်နှခုလောက်ခွဲထွက်တာလဲဆိုတာမသိရပါဘူး။ဦးအောင်ခိုင်ဟာနေရာမှထားတယ်ရေစုံနေတဲ့အဝတ်အစားတွေကိုချက်တဲ့ရေညစ်ပြီးတော့မှပြန်ဝတ်တယ်။ကိုအပူငွေးချောင်းအနေငယ်တော့ခံစားသွားတယ်။ပန်ဝင်းချင်းကိုကြည့်တော့သူရောက်နေရတဲ့မဝေးလာတဲ့နေရာမှာအလင်းအောင်တချို့ထွက်နေတဲ့ဂူပေါက်သို့မဟုတ်အခံပါဝတစ်ခုကိုလှမ်းမြင်နေ။မြင်နေရတဲ့အလင်းအောင်ဟာနေအောင်ခြေကဲသို့အလင်းအောင်ဖြစ်နိုင်တယ်လို့ယူဆပြီးအဲ့ဒီနေရာကိုတက်လာခဲ့တယ်ချောင်းကန်ဆာမအဲ့ဒီနေရာရောက်အောင်အတန်ငယ်မြင့်တဲ့တောင်ကုန်းတကုန်းကိုတက်သွားရတယ်။အပေါင်းဝအောင်ရောက်တဲ့အခါအတွင်းကိုလှမ်းကြည့်လိုက်တယ်။ရှေ့မှာတွေ့လိုက်ရတဲ့မြင်ကွင်းကြောင့်ဦးအောင်ခိုင်သူ့ရဲ့မျက်စိကိုတော့မယုံနိုင်အောင်အံ့ဩသွားလေတယ်။သူမြင်တွေ့ရတဲ့မြင်ကွင်းမှာလွန်စွာကျယ်ပြန့်တဲ့အခန်းကျယ်ကြီးတစ်ခုဖြစ်ပြီးအဖြူရောင်မီးခိုးငွေတွေကြောင့်အလင်းရောင်တွေရဖြာဆင်းလျက်ရှိတယ်။ဒါကြောင့်အခန်းထဲကိုကောင်းစွာမြင်ရတာအခန်းကျယ်ကြီးထဲမှာကြီးမားတဲ့ကြောက်တိုင်ကြီးတွေအမိုးမျက်နှာချက်ကြီးတွေနဲ့အခန်းဖွဲ့စည်းမှုတွေကိုမြင်ရတယ်။ဒီခိုင်းရမြောက်ခိုင်းပြီဒီခိုင်းမျိုးငါဘယ်နေရာမှာတွေ့ဘူးတာပါလေအဲလိုစင်စာကြည့်လိုက်တယ်ဒါပေမဲ့မိကိုကဲတို့အဖြူရအငွေတွေကိုရှုံမိပြီးကြတဲ့ကသူ့ရဲ့ကောင်းတစ်ခုလုံးငူးဝေနောက်ကြည့်လျက်ရှိပြီးဘာတစ်ခုမှစင်စာလို့မရတော့ဘူးအမှန်တော့အဲ့ဒီအခန်းကျဲကြီးမျိုးကိုသူ့အိမ်မှာရောက်နေတဲ့ကြောက်ပြားချက်ကြီးထဲမှာမြင်ခဲ့ပူးကျင်တာဖြစ်ပေတယ်သူ့ဇဝေဇဝါနဲ့အပေါဝါအနေတစ်ဆင့်အခန်းထဲကိုဝင်သွားတယ်အတွင်ဘက်မှအောက်ဘက်ကိုဆင်းသွားတဲ့ခက်ပြေပြေကြောက်လီကံချက်တွေကဲ့သို့အထက်တွေရှိတဲ့အတွက်အဲ့ဒီနေရာကနေအောက်ကိုဆင်းသွားတော့အောက်ဘက်မှာလေးတောင်ဆက်ဆက်ကြောက်ပြားကဲ့သို့ကြီးမားတဲ့ချက်ကြီးတွေခင်းထားတယ်။အဲ့ဒီကြောက်ပြားကြီးများမှာအစိမ်းရောင်လားအညုံရောင်လားမသိတဲ့ခက်ညွညွညင်းညင်းအရောင်တွေကဖုံထားလိတော့တယ်။အထဲရောင်လားလေးလေးအဲ့ဒီခန်းကြီးကိုမြင်ဘူးတယ်လို့အောက်မိလားလေးလေးဖြစ်မိတော့လေအဖြစ်ရတော့ရှာလို့မရခဲ့ပါကြီး။သူတယောက်ထဲအခန်းကျဲကြီးတဲ့ရှောက်ကြည့်နေစေမလန်မကန်မှာအပေါ်မှာအလင်းရောင်တန်းကြီးထိုးကြနေတဲ့နေရာကိုတွေ့ကြည့်တဲ့အခါကျမ်းမြင့်တနေရာပေါ်မှာကြောက်တောင်းကြောက်ခဲလို့လို့အုတ်ကျုပ်အုတ်ပဲ့တွေစုပုံထားတာကိုမဲမဲပုံတွေကိုလှမ်းမြင်နေသူဟာမြေဆိုင်မြေကဲပုံကဲသူအရာတွေအနည်းအနေပြန်လဲထွက်ရန်ဟန့်ပြလိုက်စမှာပဲအပေါ်ဘက်စီမှာထိုးကြလာတဲ့အလင်းရောင်ကြောင့်မဲမဲတရံကြောက်ခဲပုံတွေရနေတစ်ဆင့်အလင်းရောင်တစ်ခုလက်ခနဲဖြာထွက်လာတော့သတိပြုလိုက်တယ်အဲဒါကြောင့်အဲ့ဒီနေရာကိုရှောက်သွားပြီးကြောက်ပုံတွေမှာအလင်းရောင်ထွက်လာတဲ့နေရာကိုဖနံဦးနဲ့ထိုးကန်လိုက်တဲ့အခါအဲ့ဒီနေရာကနေအလင်းရောင်မျိုးစုံဖြတ်ထွက်လာတယ်။အလူရတနာတွေပါလား။ငါမှတ်မိပြီ။ငါမှတ်မိပြီ။ဒါအိမ်ရပကြီးကားထဲမှာတွေ့ရတဲ့မိလာအောင်ကြီးတွေကရတနာတွေပုံထားတဲ့ခန်းကြီးပဲ။အဲ့လိုဝမ်းသာအားရတွေ့နေမိတယ်။သူဟာအဲ့ဒီနေရာမှာဒုထောက်ထိုင်ပြီးရတနာပစ္စည်းတွေကိုကင်တွဲကြည့်ရှုနေတာ။ရတနာပစ္စည်းတွေမှာအမျိုးမျိုးစုံလင်လာတယ်။လဝက်တစားရိအတုံးဆောင်ပစ္စည်းတွေနဲ့ကြောက်တံဗရံများတွေကိုစုပုံထားကြတာဖြစ်တယ်။ငါတသက်မှာဒီလောက်များတဲ့ယရနာပစ္စည်းမျိုးတွေတခါမှမမြင်ဘူး။အခုတော့လေငါတို့ထင်ထားတာအကုန်လုံးလာပြီးတော့တိုက်ဆိုင်နေပါရောလား။ဦးအောင်ခိုင်ဟာယရနာပစ္စည်းတွေကိုရုတ်တရက်တွေ့မြင်လိုက်တဲ့အတွက်လောလောဆယ်မိမိရောက်နေတဲ့အချိန်နဲ့အခက်အခဲတွေကို
ခက်ကြမေးလျော့သွားပြီးစိတ်ထဲမှာဝမ်းသာပျော်ရွှင်မှုဖြစ်သွားတယ်။ဒါပေမဲ့သူ့ရဲ့ဝမ်းသာပျော်ရွှင်မှုမှာခဏတာသာဖြစ်တယ်။ဘာလို့လဲဆိုရင်တော့သူ့ရဲ့ပတ်ဝန်းကျင်မှာထိုးကြတဲ့အငွေသက်တမျိုးကိုတရေပြုံးမိလိုက်တဲ့အတွက်နေရာမှထပေးခြင်းလိုက်တယ်။အရိကမိမိကိုပတ်ဝန်းပြီးရက်နေတဲ့လူရဲ့ကြီးတွေကိုတွေ့ရတယ်။ဦးအောင်ကရတအံ့တော်နဲ့၎င်းလက်ထဲမှာကင်ထားတဲ့ရတနာပစ္စည်းတွေကိုပြန်ချထားလိုက်ပြီးနေရာမှထားရလိုက်တယ်။အဖြူရောင်အခုံးငွေတွေကြာမှအရာအမောင်လောစွာမြန်မာတဲ့လူကြီး၅ယောက်ကသူ့ကိုပြင်ဆင်ခံတပွဲပဝိုင်းပြီးငိန်သက်စွာနဲ့ရက်နေတာ၎င်းတို့၅ယောက်မှာအဖြူရောင်ဝိယုံကြီးတွေဝတ်ထားကြပြီးအားလုံးကကရုံတုံထားတယ်ညနာပေါ်မှာအဖြူရောင်နှကမ်းမွေမုတ်ဆိုင်မွေတွေကရှိန်လားစွာနဲ့ရှိကြတယ်တချို့ဆိုရင်ရင်ပတ်လောက်ထိကိုတွဲလောင်းကြနေတာညနာရီမှာဆိုရင်လေတပုံစံနဲ့လို့လို့တူလာတယ်လေဘေးမှာပရိစီတွေမပါရာကလွဲပြီး၎င်းတို့အသွင်ပြင်မှာတိဘတ်ဖုံကြီးတွေနဲ့တရံတူလာတယ်အတန်ကြာတဲ့အခါအတအခြေဆုံးဖြစ်ရန်တူတဲ့ဝိယုံဖြူကြီးကရှေ့ကိုတိုးလာပြီးတော့ဘယ်ရက်ကလာကြတာလဲညီမပြရပါဘယ်အတွက်ဒီနေရာကိုရောက်လာတာလဲတုံးလည်ရင်နဲ့မျက်စိလည်လမ်းမပြီးတော့ရောက်လာတာပါသင်အမှန်အတိုင်းမပြောရင်လေမကြခင်မှာအမှန်တရားကိုသိအောင်လုပ်ရင်သိရမှာပဲလေဝိယုံဖြူကြီးကခေါင်းကိုအသာရခံရပြီးအဲ့ဒီစကားကိုပြောလိုက်တဲ့အခါမှာဥအောင်ခိုင်မှာအနေငယ်စိုးရင်ထိုင်လန့်စိတ်ဝင်သွားမိလေတော့တယ်အမှန်တရားကိုသိကြရင်လူကုံမိတာထက်ဝိညာဉ်ကုံမိတာပိုပြီးတော့သိကြတယ်။သိငုံမိတာထက်သိရဲ့ဝိညာဉ်ကိုမေ့ရပါလေ။အဲလိုဆိုကဝိညာဉ်ဖြူကြီးရအေးအေးဆေးဆေးပြန်ပြောတယ်။အဲဒီနောက်သူတို့နိုင်ကုံလိုက်ခဲ့ရန်အမှုရာပြလိုက်တဲ့အတွက်ဦးအောင်ခိုင်မှမတတ်တာတော့ပဲသူတို့ခေါ်ရနာကိုလိုက်ခဲ့တယ်။အဲဒီချိန်မှာစပြီးဦးအောင်ခိုင်ဟာမြေအောက်တေးသားကဘာလေးတစ်ခုမှနေကြတဲ့လောကပါလာဂိုင်းသားတွေရဲ့အကျဉ်းသားဘဝကိုရောက်ရှိသွားခဲ့လေတော့တယ်။တတိမင်းနေတာအချိန်ဘလောက်ကြာသွားလဲမသိဘူး။သူတရေပြင်လာတော့ခေါင်းတစ်ခုလုံးမူးဝေနောက်ကျလျက်ရှိတယ်။သူဟာအိမ်ရတစ်ခုပေါ်ရောက်နေတာကိုတရေပြုံမိတယ်။နေရာမမထနိုင်သေးတဲ့အတွက်ပြီးခဲ့တဲ့အကြောင်းအရာတွေကိုမှတ်မိသမျှပြန်ပြီးတော့စဉ်းစားကြည့်တယ်။သူတို့ဖွဲ့ရကြောက်ပြားကြီးအပေါ်မှာထင်ရနေတဲ့နေရာကိုရှာဖွေဖို့မြန်မာပြည်ကနေအိန္ဒိယကိုကြောက်ဖြတ်ပြီးရနောက်ဟိမဝန္တာတောင်တန်းကြီးတွေနဲ့တိဘက်တောင်တန်းကြီးတွေကြားမှာရှိတဲ့တောဟုတ်တစ်ခုအတွင်းကိုရောက်ခဲ့ပုံနဲ့မိတာဟောင်းကြီးအတွင်းကိုကျိုးနဲ့ဆင်းခဲ့တယ်။တွင်းတဝက်လောက်ရောက်တော့အဖြူရောင်မြူကုန်းခွဲတွေကိုရှိုးရှိုင်းမိပြီးတွင်းနဲ့ကြေးတွင်းကိုပြုတ်ကျသွားခဲ့တယ်။အောက်မှာရေအိုင်တစ်ခုတွင်းကိုကျသွားပြီးရေစည်းနဲ့မျောပါသွားကတနေရာမှာတွားရောက်တင်နေခဲ့တယ်။အဲ့ဒီနေရာမှာမင်းမျောနေရာကနေသူ့ရှိရာကိုလူပြူကြီးတွေရောက်လာခဲ့ပြီးသူ့ကိုခေါ်သွားခဲ့တယ်။သူလည်းမငင်းတာတော့ပဲနောက်ကလိုက်သွားခဲ့ရတယ်။ဂူတွင်းပိုင်းကိုရောက်တဲ့အခါနောက်ထပ်ဝိယုံဖြူချူထားတဲ့လုံပြူကြီးတွေကိုတွေ့ရပြီး၎င်းတို့လက်ထဲမှာလေမီးထုတ်ကြီးတွေကိုကင်ထားတော့နောက်မှာသူ့ကိုလှိုင်ကောင်းတစ်ခုတွင်းကိုခေါ်ဆောင်သွားကြတယ်အဲ့လိုသွားနေကြစဉ်ဝိယုံဖြူကြီးတွေမှာတုံးနဲ့တုံးစကားလုံးဝမပြောကြပဲအတန်ကြောင်သွားမိတဲ့အခါအထက်ကိုတက်တဲ့လှေကားတစ်ခုကိုတွေ့ရတယ်။လှေကားကြီးမှာတော့ဝိယုံဖြူဝတ်ထားတဲ့လူကြီးတယောက်ရှိတယ်။၎င်းမှာကြောက်ရွံ့တရုပ်လိုငြိမ်သက်စွာရက်နေချင်တာဖြစ်တယ်။အပေါ်ကိုတက်ရန်အတွက်၎င်းရဲ့ခွင့်ပြုချက်ကိုယူရယူရန်ရှိရင်၎င်းကခေါင်းတစ်ချမ်းချင်းပြတော့မှအပေါ်ကိုတက်ခွင့်ရကြတာလှေကားတက်ပေါင်း36ထည့်ရှိကြောင်းနှီးမောက်စိတ်ထရားအမှတ်သားထားလိုက်တယ်။နောက်တစ်ဆင့်ရောက်ပြန်တော့ဝိယုံဖြူကြီးတယောက်ကိုတွေ့ရပြီးလှေကား45တက်တရပြန်နေအပေါ်ရောက်တဲ့အခါတကားတစ်ချက်ရှိတယ်တကားပေါင်းကမှဝိယုံဖြူကြီးတယောက်ရန်နေတယ်သူ့ကိုခွန်တောင်းပြီးနောက်ထပ်လှေကား54တက်တက်ပြီးတဲ့အခါနောက်ဆုံးအခန်းချက်ကြီးတစ်ခုတည်းကိုရောက်သွားတယ်စွတ်စွပေါင်းလှေကား235တက်တက်ခင်ရပြီးပိတ်ထားတဲ့တကားကြီး3ခုကိုကြော်ဖြတ်ခင်ရတာတော့နှီးမောက်စိတ်ထဲမှာမှတ်သားထားလိုက်တယ်အဲ့ဒီအခန်းချက်ကြီးရဲ့ဘေးပတ်ပတ်လေးမှာကြောက်သားတို့နေရန်ကြီးတွေဖြစ်ကအပေါက်လေးတွေဖောက်ထားတယ်။အဲဒီအပေါက်လေးတွေကနေနေအောင်ကြီးတွေအတွင်းကိုတုံးဝင်လျက်ရှိနေတယ်။နေမောင်းကိုအဲဒီခန်းထဲမှာထားခဲ့ပြီးလူပြူကြီးတွေကပြန်ထပ်သွားကြပြီးတော့အပြင်မှတကားချက်ကြီးကိုပိတ်ပြန်ပိတ်သွားတယ်။အဲဒီခါမှနေအောင်ကြီးဝင်လာတဲ့အပေါက်မှအောက်ကိုလှမ်းကြည့်တဲ့အခါအတူတရာနဲ့တော့ကြောက်ကဘာကြီးမှလွဲပြီးတခြားဘာမှမတွေ့ရပြီ။အောက်ကိုလည်းမမြင်ရပြီ။ဘာကြောင့်လဲဆိုတော့မြူနှင်းတိမ်တိုက်တွေကဝေးဆိုင်နေတဲ့အတွက်ကြောင့်သာဖြစ်ပေတော့တယ်။ဒီကနေ့ရကော story ball channel ကနေထုံးလွှဲတင်ဆက်ပေးခဲ့တာကတော့စာရေးသူတရိတ်ဆက်ကရေးသားထားတဲ့လက်ပြဝိညာဉ်အကျဉ်းသားဆိုတဲ့စိတ်ဝင်စားဖွယ်အပိုင်း၃ကိုထုံးလွှဲတင်ဆက်ပေးခဲ့တာပါရှင်။နောက်တစ်ခါမှာတော့စိတ်ဝင်စားဖွယ်အပိုင်းလေးကိုဆက်လက်ထုံးလွှဲတင်ဆက်ပေးဦးမှာမို့စောင့်မျှော်ကြည့်ရှုအားပေးကြပါအောင်လို့ပြောကြရင်းနဲ့ဒီနေ့စီစဉ်နေနှုတ်ဆက်ပါရနော်။အခုလိုမျိုးကျမတို့ရဲ့ channel ကိုအစံတစိုက်ချစ်ခင်အားပေးကြည့်ရှုတဲ့အတွက်လည်းကျေးဇူးတူပဲတင်ပါရယ်။ပြန်လည်ဆုံတွေ့ကြပါသေးတယ်ရှင်။